ရေဒီယိုအန်ယူဂျီသတင်းစင်များမင်္ဂလာပါခင်ဗျာ။ကုချင်ရစပြီး2024ခုနှစ်ဇွန်လ26ရက်နေ့ညပိုင်းမှာတင်ပြပေးမယ်ရေဒီယိုအန်ယူဂျီစီးရီးသတင်းများကိုကျွန်တော်ရန်နိုင်ကဖတ်ကြားတင်ပြပေးတော့မှာဖြစ်ပါတယ်။ပထမဆုံးတင်ဆက်ပေးခြင်းနဲ့စီးရီးသတင်းကတော့နောင်ချုံမြို့ကို DNLA ဦးဆောင်တဲ့ပူးပေါင်းအဖွဲ့တွေထိန်းချုပ်လိုက်တဲ့သတင်းပဲဖြစ်ပါတယ်။စစ်တပ်ကတို့တွေရှိရာပြုံးလင်မြို့နဲ့အနီးဆုံးမြို့ဖြစ်တဲ့နောင်ချုံမြို့ကိုတောင်းတမရော DNLA ဦးဆောင်တဲ့ပူးပေါင်းတပ်တွေကထိန်းချုပ်ထားနိုင်ပြီလို့မြို့ကန်တွေနဲ့စစ်ရေးသတင်းရင်းမြစ်တွေကပြောပါတယ် DNLA နဲ့ပူးပေါင်းဖွဲ့တွေဟာမနေ့ကဇွန်လ25ရက်ကနောင်ချုံမြို့ကိုတိုက်ခိုက်ခဲ့ရမှာစစ်ကောင်စီလက်အောက်ခံ Yes ခန့်အပေါ်ဝင်ရုံးဌာနအားလုံးကိုသိမ်းပိုက်ထားပြီးဖြစ်တာကြောင့်ဒေသခံတွေကအခုလိုပြောလိုက်တာဖြစ်ပါတယ်နောင်ချုံမြို့ပေါ်ကိုထိန်းထားနိုင်ပြီဖြစ်ပေမဲ့ခမရ114ခမရ115နဲ့မြို့တောင်ဘက်မှာရှိတဲ့အမြောက်တပ်တို့ကိုဆက်လက်တိုက်ခိုက်နေစေလို့သိရပါတယ်စကားစားဟာနောင်ချုံကိုလက်ရှိအချိန်ထိ85ရာခိုင်နှုန်းလက်လွတ်ထားရပြီဖြစ်ပါတယ်။စကားဆာရဲ့ခမရ114115နဲ့ဒုံးတရင်ကိုလည်းဝိုင်းပတ်ပိတ်ဆို့ဖြတ်တောက်တိုက်ခိုက်နေစေဖြစ်ပါတယ်လို့ CDM ဘူကြီးဇင်ရော်ကဇွန်လ26ရက်မနက်7:00ခန်းမှာပြောပါတယ်။တိုက်ပွဲတွင်အရသာပြည်သူအချို့ထိခိုက်မှုတွေရှိပြီးဂရီပင်ဖုန်ကြီးကျောင်းမှာတင်းရှောင်နေရတယ်လို့ဒေသခံတွေစီကနေသိရပါတယ်။နောင်ချုံမြို့ကိုတော်လိုင်းဖွဲ့တွေကထိန်းထားပြီးဆိုပေမဲ့မြို့ဆွန်မှာရှိနေစေစစ်သားတွေကအဝေးကနေလက်နက်ကြီးတွေနဲ့ပြစ်ခတ်နေတယ်လို့ဆိုပါလေဒီတိုက်ပွဲမှာစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုများနေပြီးဖုန်းနဲ့အင်တာနက်လိုင်းတွေဖြတ်တောက်ထားတယ်လို့သိရပါပါတယ်ခင်ဗျာခုတခါကြောင်မဲမှာတိုက်ပွဲဆက်ဖြစ်နေပြီး DNL ဘက်ကတပ်မှုများကိုယ်တိုင်ကုတ်ခဲ့တယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်တောင်ပြည်တမဟာနှစ်စစ်ဒေသကြောင်မဲမြို့မှာဒီကနေ့ဇန်နဝါရီလ26ရက်နေ့ကတိုက်ပွဲတွေဆက်ဖြစ်နေပြီး DNL ဘက်ကတပ်မှုများကိုယ်တိုင်ကြီးကြပ်ကုတ်ခဲ့နေတယ်လို့စစ်ရေးသတင်းရင်းမြစ်တွေကပြောပါတယ်ကြောင်မဲမြို့မှာရှိတဲ့စစ်ကောင်စီအမြောက်တပ်ကုန်းအမှတ်352အမြောက်တပ်ရင်းနဲ့စခန်းသားတို့မှာတိုက်ပွဲတွေဆက်ဖြစ်နေတယ်လို့ BSLF DNLA သတင်းနဲ့ပြန်ကြားရေးဌာနကလည်းအသိပေးပါဗျ။ဇွန်လ26ရက်မနက်9:48မိနစ်ချိန်မှာကြောင်မဲမြို့စခန်းသားကုန်း6နိုင်ခွဲချိန်မှာအမြောက်ကုန်းတို့မှာနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်တယ်လို့ဆိုပါတယ်။ကြောင်မဲရဲစခန်းကိုသိမ်းပြီးဖြစ်ပါတယ်။ရဲစခန်းမှုပအဝင်ရဲတပ်ဖွဲ့တွေကိုဖမ်းဆီးရမိထားပါတယ်လို့ CDM ဗိုလ်ကြီးဇင်ရော်ကဇွန်လ26ရက်မနက်9နိုင်ခွဲကမှအသိပေးပါဗျ။ဒါပြင်ကြောင်မဲမြို့တစ်ခွဲမှာ DNLA တပ်မှုတွေက 4E drive car တွေနဲ့တိုက်ပွဲကိုကိုယ်တိုင်ကုတ်ကန်းနေတယ်လို့လည်းသိရပါတယ်။တောင်မျိုးသားလူမျိုးရေးတပ်မတော် DNLA ဦးဆောင်တဲ့ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်ဖွဲ့တို့ကြားဇွန်လ25ရက်နေ့ကစပြီးတိုက်ပွဲတွေပြင်းထန်ခဲ့တာဖြစ်ပါလေခင်ဗျာ။အခုဆက်လက်ပြီးမရရနယ်လေကြောင်းရံကာကွယ်ရေးတပ်ကိုတော်လိုင်းအဖွဲ့တွေတိုက်ခိုက်သိမ်းပိုက်ခဲ့ရမှာစစ်တပ်ဘက်ကအရာရှိတွေအပါအဝင်များစွာသေဆုံးရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းမရရမြို့နယ်အင်ဂျင်မြိုင်ကြီးရွာမှာရှိတဲ့အမှတ်1314လေချောင်းရံကာကွယ်ရေးတပ်ကိုဒေါ်လင်းအဖွဲ့တွေတိုက်ခိုက်သိမ်းပိုက်ခဲ့ရမှာစစ်တပ်ဘက်ကအရာရှိတွေပါဝင်များစွာသေဆုံးသွားတယ်လို့စစ်ဘက်သတင်းရင်းမြစ်တွေကပြောပါတယ်။မနေ့ကဇွန်လ25ရက်နေ့မနက်ပိုင်းမှာမရရမြို့နယ်အရှိတ်ဆယ်တော်ကြီးရေလောင်တမန်ကြီးကအင်ဂျင်မြိုင်ကြီးရွာမှာရှိတဲ့အမှတ်1314လေချောင်းရံကာကွယ်ရေးတပ်ကိုပြည်သူ့ကာကွယ်ရေးတပ်တွေကဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်တိုက်ပွဲဖြစ်ခဲ့တာရှိပါတယ်။လရှိမှာအဆိုပါ1314လေချောင်းရံကာကွယ်ရေးတပ်ကစစ်ကောင်စီတပ်ဖွဲ့တွေပါဝင်၎င်းတို့ရဲ့မိသားစုတွေနဲ့အဆက်အသွယ်ပြတ်တောက်နေတယ်လို့စစ်တပ်လက်အောက်ခံသတင်းချန်နယ်တွေကလည်းဖော်ပြထားတာရှိပါတယ်။ဒီဖြစ်စဉ်မှာအရာရှိနှုတ်သေးဆုံးပြီးတပ်ရဲဗိုလ်ကြီးပါဝင်မိခိုသူမိသားစုတွေကိုတုံ့ပန်းအဖြစ်ဖမ်းဆီးရမိခဲ့ပေမဲ့တပ်ရဲဗိုလ်ကြီးကပြန်လည်ခုခံတဲ့အတွက်ပြစ်ခတ်ရှင်းလင်းခံလိုက်ရတယ်လို့သိရပါတယ်။ထူးခြားမှုအနေနဲ့1314လေချောင်းရံကာကွယ်ရေးတပ်ကတပ်ရဲမှုပျောက်ဆုံးနေတာလို့စစ်ရေးသတင်းရင်းမြစ်ကအသိပေးပါတယ်။မနေ့ကဇွန်လ25ရက်မနက်8:00ခန့်အချိန်ကစပြီးမရေဟာရှိချမ်းမှာရှိတဲ့ဂျမ်ဘတ်စစ်ကောင်စီရဲ့လေကြောင်းရံကာကွယ်ရေးတပ်ကိုမြို့ကာကွယ်ရေးတပ်ဖွဲ့တွေဝင်ရောက်တိုက်ခိုက်ခဲ့ရမှာအဂျမ်ဘတ်စစ်ကောင်စီဘက်ကလေကြောင်းကနေအဆက်မပြတ်ဘုံကျဲတိုက်ခိုက်ခဲ့ပေမဲ့မရေဟာမြို့နယ်မှာရှိတဲ့တော်လိုင်းတပ်တွေအပြင်မြို့ကာကွယ်ရေးတပ်မတော်မန္တလေးတို့ကအောင်မြင်စွာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါလေခင်ဗျာခုတခါစကိုင်းခိုင်အလကပတ်နဲ့ဝမ်ပြေကြားတနေရာမှာပြည်သူလူထုထံဂိတ်ကြီးဆက်ကြီးကောက်နေတဲ့စစ်ကောင်စီဂိတ်စခန်းအား fix wind drone နဲ့ 1.5kg air bomb 5လုံးကျဲချတိုက်ခတ်ခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။ဇွန်လ24ရက်နေ့ညနေခင်း 1:30 အချိန်ခန့်မှာ 3:30 အချိန်ခန့်ထိစကိုင်းခိုင်အလကပနဲ့ဝမ်ပြေကြားတနေရာမှာပြည်သူလူထုထံဂိတ်ကြီးဆက်ကြီးကောက်နေတဲ့စစ်ကောင်စီဂိတ်စခန်းအားညီနောင်မာမိများကရှာဒူဝေါ်နီးပညာတိုက်ခတ်ရေး fix wind drone နဲ့ 1.5kg air bomb 5လုံးကျဲချတိုက်ခတ်ခဲ့တယ်လို့သိရပါတယ်။လာရူဇွန်လ24ရက်နေ့ညနေ 3:30 ကျော်အချိန်ခန့်မှာမြင်းမှုမျိုးမရဲစခန်းနဲ့စစ်ကောင်စီတပ်သားများအခြေချနေထိုင်လျက်ရှိတဲ့ကြားနေရာအားညီနောင်မာမိတ်တွေကရှာဒူဝေါ်နေပညာတိုက်ခတ်ရေး fix wind drone နဲ့
1.5kg airborne နှလုံးကျဲချတိုက်ခိုက်ခဲ့ပါတယ်။တိုက်ခိုက်မှုတွေမှာစစ်ကောင်စီဘက်က2ဦးပွဲချင်းပြီးသေဆုံးက10ဦးထိခိုက်ဒဏ်ရာအပြင်းထန်ရရှိသွားခဲ့ပါတယ်။တိုက်ခိုက်မှုတွေမှာညီတော်မာမိတ်တပ်ဖွဲ့များဖြစ်ကြတဲ့စကိုင်းတစ်စထရိတ်ဒရုန်းဖို့စ် SDDF စကိုင်းခရိုင်အမှတ်၄တရင်းမြင်းကျန်ခရိုင်အမှတ်၈တရင်းမြင်းမူပောက်ခဖ Urban Handler Force UHF တရတပြတ်စွန်ယူမိတ်တီလာ Special Defense Force Black Eagle တို့ကပူးပေါင်းဆောင်ရွက်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။ဆလဘီရေးမြို့ပေါ်ပထမဦးဆုံးမြို့မရေစခန်းတူတက်ချက်ရဲတူရေဘလူးတပ်ဖွဲ့ထံလာရောက်အလင်းဝင်ပြီးစုချင်းငွေ30ချင်းမြင့်ပေးရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မုံမီတဲ့ရဲမျိုးရောမြို့မရဲစခန်းမှာတာဝန်ထမ်းဆောင်နေတဲ့ဒုတက်ချက်အမည်ရဲထက်ပိုင်ဟာမိမိကိုင်ဆောင်တဲ့ AK-47 တလက် 7.62G အတောင့်60ကြီပေါင်းနှစ်ခုစတဲ့လက်နက်ခဲယမ်းများနဲ့အတူလာရောက်အလင်းဝင်တယ်လို့ဇော်လ26ရက်မှာရေဘလူးဖွဲ့ကတရားဝင်အသိပေးဆိုထားပါတယ်။အလင်းဝင်လာတဲ့ရဲဒုတက်ချက်အားကျပ်30ရေဘလူးအဖွဲ့ခေါင်းဆောင်ကပေးအပ်ချီးမြှင့်ခဲ့တယ်လို့သိရပါတယ်ခင်ဗျာ။ခုတခါ Women Peace and SecurityContraceptive and Health Environmental အလုံးယုံစုနေဝဲ ABSDF အမှတ်30ကျောင်းကကျင်းပတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ် ABSDF အမှတ်30ကျောင်းကကျင်းပပြုလုပ်တဲ့ Women Peace and Security Contraceptive and Health Environmental အလုံးယုံစုနေဝဲကိုရောဒေသမှာဇွန်လ22ရက်နေ့မှဇွန်လ24ရက်အထိကျင်းပခဲ့ပါတယ်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက် 132 အရစစ်ပွဲကာလအတွင်းမျိုးသမီးများပေါ်လိင်ပိုင်းဆိုင်ရာအမျက်ထုတ်မှုနဲ့စော်ကားမှုများဆွေးနွေးခြင်းအပြင်ကျမ်းမာရေးရသားဆက်ချကိစ္စရများဆွေးနွေးခြင်းနဲ့တဘာဝပတ်ဝန်းကျင်ထင်းထင်းလုပ်ငန်းများကိုအဓိကဆွေးနွေးတဲ့အလို့ယုံဆွေးနွေးပွဲဖြစ်တယ်လို့ဖော်ပြပါတယ်။ဒီသတင်းကိုရော့ဒေတာကံကောင်းမြွနဲ့မြောက်ပိုင်းမှာရှိတဲ့ဒေတာကံများနဲ့စစ်ရှောင်ပြည်သူများတက်ရောက်ခဲ့ကြတာဖြစ်ပါလေခင်ဗျာ။အခုတင်ပြခဲ့တဲ့စီးရေးသတင်းတွေကို Radio NUG သတင်းတောက်မင်းဒီဟန်နဲ့ကိုခန့်တို့ကပေးပို့ထားတာဖြစ်ပါလေခင်ဗျာ။